मैं पूजा की पूजा को दिनी बोनो जो गरी चांग होता के लीला वुइंगा चांग ना तेरे वुइंगा चांग तेरे लोग तेरे ऐडी वुइंगा चांग आज तेरे माँ चिका चुआ चु मुई था रागा अल्लाह को न लो जाऊं बोनो अल्लाह तो लाऊं जे को न लो जाऊं मैं अल्लाह तो लाऊं जे को न लो जाऊं मुलाकात माँ चुआ दिशी माँ चु मुई था ले सुरो तिने तकिए भैया ये हुआ वो ना तेरे तू ये को बोले अतानी ने नेटवर्क हेलो नो फ्लाक होना लो चुमुजिंग मटाई के माँ चलो गुबा चुमुई ठाले सुरो तेरे पले मो माँ शी नहीं तो भैया तक खेने भई मानो माँ शी नहीं रे भैया तक खेने सुरे ये यागु तू ठबी तू चुमुई ठाला फिरे ये उधर तू चुमुई ठाला फिरे डाजाओ ती चलो दिया गु चलो सिंजे ने बोनो पल्ले मो मा सिनी ने फया दखे ने बेमा नो मा सिनी रे फया दखे बोनो दिए दी नखु बोनो म्या दो आफे गा रे पल्ले मो मा सिनी रे फया दखे अचाउ गु वे प्यो जा रा म्या रे छिमन जे मा सो ले पल्ले मो मा सिनी रे फया गु वे छिमन जा रा म्या रे बोनो अमे दी बेमा नो मा सिनी रे फया गु छिमन जे गा अने नगे वे सी रे सो रे या बोनो दिया गु चोई दा रे မဖျားသခင်ရဲ့ပလင်ဆိုတာကဘာလဲဆိုတော့အုပ်ဆိုးခြင်းဖြစ်တယ်အဘိမှန်တော်ကြတော့ဘာလဲဆိုတာထင်ရှားခြင်းဖြစ်တယ်ဆိုတဲ့အရာပေါ့နော်ဒီနှစ်ခုဒါဆိုပလင်တော်ကအုပ်ဆိုးခြင်းဖြစ်တယ်ဘိမှန်တော်ကထင်ရှားခြင်းဖြစ်တယ်သို့တော်ညာလဲဒီဗျာဒိတ်ချမ်းဒီကျွန်တော်တမန်ချမ်းစာအဆုံးမှာသူကဘာပြောတာလဲဆိုတာအဆုံးတွင်တမန်ချမ်းစာဤပြီးမြောက်ပြည့်စုံခြင်း၌ဗျာဒိတ်ချမ်း၌ပလင်တော်နှင့်ဘိမှန်တော်သည်ယောနောပေါင်းစည်းသွားသည်အင်းနှစ်ခုကယောနောပေါင်းစည်းသွားတယ်ဆိုတဲ့အရာပေါ့နော်။နောက်ဗျာဒိတ်ကျမ်းမှာယေရုရှလင်မြို့တည်၌ဗိမာန်ပလင်ပေါ်တွင်ရှိသောဘုရားသခင်ကိုမြင်တွေ့ရသည်ဆိုတဲ့အရာပေါ့နော်။ဒါဆိုဗျာဒိတ်ကျမ်းမှာနောက်ဆုံးမှာယေရုရှလင်မြို့တည်၌ပလင်ပေါ်တွင်ရှိသောဘုရားသခင်ကိုမြင်တွေ့ရသည်ဆိုတဲ့အရာပေါ့။တနည်းအားဖြင့်ဗိမာန်တော်ကဒီနေ့ဗိမာန်တော်ကပလင်ဆိုတာတိဆောက်ခြင်းမရှိဘူး။ဗိမာန်တော်ဆိုတာတိဆောက်ခြင်းရှိတယ်၊တိဆောက်နေတယ်ဒါဆိုတိဆောက်နေခြင်းတိဆောက်နေခြင်းအဆုံးကဘာလဲဆိုယေရုရှလင်မြို့တစ်ပဲအဲ့ဒီယေရုရှလင်မြို့တစ်မှာပလင်တော်မှာရှိတဲ့ဘုရားသခင်ကိုမြင်တွေ့ရသည်ဆိုတော့ယေရုရှလင်မြို့တစ်နဲ့ပလင်တော်ကတစ်ထက်တည်းဖြစ်သွားတယ်အတူဖြစ်သွားတယ်ဆိုတဲ့အရာပေါ့နော်။ဒါဆိုရင်ဒီမှာပလင်တော်မှာရှိနေတဲ့ပလင်တော်မှာရှိနေတဲ့ပလင်ဆိုတာကကျွန်တော်ခံစားရတဲ့အရာကပလင်ဆိုတာကကျွန်တော်အထင်မှရှိတဲ့ဝိညာဉ်တော်ဘုရားပဲဖြစ်တယ်ဝိညာဉ်ပဲဖြစ်တယ်အဲ့ဒီဝိညာဉ်ကကျွန်တော်ယေရှုခရစ်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့သူအယောက်စီတိုင်းရဲ့အသက်တာထဲမှာဝိညာဉ်แท้မှာဖခင်ကလာကိန့်ဝတ်ပြီးဖြစ်တယ်အဲ့ဒါပလင်ပဲပလင်လာတည်နေတာသို့တော်ညာလဲအဲ့ဒီပလင်ကကျွန်တော်ထင်ရှားခြင်းမရှိဘူးထင်ရှားခြင်းမရှိဘူးဗိမာန်တော်ကထင်ရှားခြင်းရှိတယ်ဖခင်ကထင်ရှားခြင်းသာဖြစ်တယ်ဗိမာန်တော်အားဖြင့်ဒါဆိုရင်ကျွန်တော်ရဲ့စိတ်နှလုံးကျွန်တော်ရဲ့ခန္ဓာထဲမှာဖခင်ကဆက်လိုက်ပြီးထင်ရှားကျင်တာဖြစ်တယ်ဆိုတဲ့အရာပေါ့နော်။ဒါဆိုထင်ရှားခြင်းရှိဖို့ဆိုရင်တိဆောက်ခြင်းရှိဖို့လိုအပ်တယ်။တိဆောက်ခြင်းရှိမှဖြစ်တယ်။ဒါဆိုရင်ကျွန်တော်ဒီမှာသူကြွေးမွေးထားတာအရင်ကောင်းတယ်ပေါ့နော်။ဖခင်သခင်ဤထာဝရအကျံစီတော်မှာပလင်တော်ပေါ်တွင်ရှိရမဟုတ်ပဲဗိမာန်တော်၌ရှိရဖြစ်သည်။အာမင်။ဆိုပလင်တော်ဆိုတာကဒီနေ့ဟိုအတိတ်ထာဝရကနေအနာဂတ်ထာဝရအထိရှိနေတဲ့အရာပဲဖြစ်တယ်ပလင်ကိုတိဆောက်ရမလိုအပ်ဘူးတဲ့ပလင်ဆိုတာတိဆောက်မယ့်အရာမဟုတ်ဘူးသို့တော့ဘုရားသခင်ဤဗိမာန်တော်သည်တိဆောက်ခြင်းအလုပ်များကိုများစွာလိုအပ်နေသည်ဒါဆိုတိဆောက်ခြင်းဆိုတာဗိမာန်တော်ဖြစ်ဗိမာန်တော်မှာတိဆောက်ခြင်းကိုလိုအပ်တယ်များစွာလိုအပ်နေတယ်ဆိုတဲ့အရာပေါ့နော်ဒါကြောင့်တိဆောက်ခြင်းဖြစ်တယ်လို့ထင်ရှားခြင်းရှိဖို့ဖြစ်တယ်။ပလင်တော်ဆိုတာကသူ့ရဲ့စီမံခန့်ခွဲတဲ့အလုပ်ဖြစ်တယ်။ဗိမာန်တော်ဆိုတာထင်ရှားခြင်းအလုပ်ဖြစ်တယ်။ကျွန်တော် construction လုပ်ပြီးဆိုရင်အိမ်ဆောက်ပြီးဆိုလို့ရှိရင်ရှစ်ထပ်ဆောက်မလား၁၀ထပ်ဆောက်မလား။အဲဒီဆောက်ခြင်းအแทမှာမဆောက်ခင် structure ဆွဲရလေ။ structure ဆွဲရတယ် design ဆွဲရတယ်ဘယ်လိုဆုံးလဲ။ဘင်းဘလောက် site သုံးမလဲ။တန် site ဘလောက်စက်ဂိတ်သုံးမလား20ဂိတ်သုံးမလားစသဖြင့်အကုန်လုံးကိုအတိအကျဆွဲရတယ်ဆွဲပြီးတော့မှအဲ့အတိုင်းကိုကျွန်တော်ကဆောက်ရတာဖြစ်တယ်ဒါဆိုလို့ရှိရင်ဒါက arrangement
နဲ့သက်ဆိုင်သွားပြီ။ပလင်ဆိုတာစီမံခန့်ခွဲခြင်းပဲ arrangement ပဲသူစီစဉ်ထားတဲ့အရာအဲ့ဒီပလင်တော်ဆိုတဲ့ဖျားစီစဉ်ထားတဲ့အရာကကျွန်တော်ရဲ့ဝိညာဉ်ထဲမှာရှိတာဖြစ်တယ်ဒါဆိုရင်အဲ့ကိုအကောင့်တွေပေါ်ဖို့ထင်ရှားဖို့ရန်အတွက်ဗိမာန်တော်တောက်ခြင်းဆိုတာကျွန်တော်ဖျားကိုလက်ခံထားတဲ့ယုံကြည်သူအယောက်စီတိုင်းကထိုခရစ်တော်ကိုသူဥကောင်းဖြစ်တဲ့ခရစ်တော်ကိုဝန်ခံခြင်းအပြင်အဲ့ဒီတည်ဆောက်ခြင်းနဲ့မှဘုရားကကြီးထွားဖို့တယ်ဆိုတဲ့အရာပေါ့နော်ဘုရားကကြီးထွားဖို့ဖြစ်တယ်အဲ့ဒီဗိမာန်တော်ထဲမှာအဲ့ဒီတည်ဆောက်ခြင်းထဲမှာကျွန်တော်ကအဲ့ဒီခရစ်တော်နဲ့အတူကျွန်တော်တို့ဒီတည်ဆောက်ခြင်းခံဖို့ဖြစ်တယ်ဆိုတဲ့အရာပေါ့နော်ကျွေးမွေးတည်ဆောက်ခြင်းခံရတယ်ဒါကြောင့်ချီးမွမ်းခြင်းမှာလေတဲ့ပလင်မော်ပေါ်တွင်ရှိသောအရှင်ဖြစ်ဘုရားသခင်ကိုချီးမွမ်းကြသည်ကိုယ်တော်၏အလိုတော်မှာဗိမာန်တော်ကိုရရှိရန်ဖြစ်ကြောင်းနားလေသဘောပေါက်သောနည်းလမ်း၌ဘုရားသခင်ကိုသင်ချီးမွမ်းဘူးပါသလားခင်ရှုဒီတော့လေဘုရားကိုကျေးဇူးတင်နေကျွန်တော်ကဘုရားကောင်းမြတ်တယ်ဘုရားအရန်ကြီးမြတ်တယ်ဆိုတဲ့အရာကိုပဲပလင်ပေါ်မှာရှိနေတဲ့ဘုရားကိုပဲနှစ်ပေါင်းများစွာချီးမွမ်းလာတယ်ချီးမွမ်းခဲ့တယ်သို့တော်냐လဲဒီနေ့ဗိမာန်တော်ဆိုတဲ့တိဆောက်ခြင်းနဲ့ဆိုင်တဲ့အရာအထူးသဖြင့်အတွင်းထဲမှာဘုရားသခင်ရဲ့တိဆောက်ပေးတဲ့အရာကိုချီးမွမ်းတဲ့တခြင်းကလေကျွန်တော်ဒီအသက်ထဲမှာရှိမှကျွန်တော်ချီးမွမ်းတက်လာတာဖြစ်တယ်ဘုရားရဲ့အကြံစီတော်ဘုရားရဲ့ဖွင့်ပြတဲ့ယူပါညံကိုမြင်မှပဲကိုယ်တော်ရဲ့တိဆောက်ပေးနေတဲ့အရာကိုလက်ခံယုံကြည်ပြီးတော့ဘုရားနဲ့မွေလျောခြင်းနဲ့မှအဲ့ဒီချီးမွမ်းတဲ့တခြင်းကတကယ်ကိုအနှစ်သာရနဲ့ပြည့်ဝတဲ့တခြင်းဖြစ်တယ်ဆိုရယ်ဘုရားကလည်းအဲ့ဒီတခြင်းအဲ့ဒီဗိမာန်တော်ရဲ့တိဆောက်တဲ့တခြင်းကိုပဲဘုရားကခြေနဲ့တယ်ဆိုတဲ့အရာပေါ့နော်ဒီမှာကြိုးမွေးတိဆောက်ခြင်းခံရတယ်အဲကြောင့်တခင်ဘုရားကိုအရင်ကျေးဇူးတင်နေကျွန်တော်ရဗိမာန်တော်လို့ပြောရင်ဘုရားရဲ့တိဆောက်ခြင်းထဲမှာကျွန်တော်ကအတူတကွဘုရားကိုဝန်ခံဖို့ဖြစ်တယ်အဲ့ဒီထဲမှာပဲကျွန်တော်ကအလင်းရှိတယ်အဲ့ဒီထဲမှာပဲကျွန်တော်ရဲ့အသက်တာထဲမှာကြီးထွားခြင်းရှိတယ်ဆိုတဲ့အရာကိုတခင်ဘုရားရဲ့ကြိုးမွေးတိဆောက်ခြင်းခံရတယ်အဆုံးစုံပြီးမြောက်ပြည့်စုံသောဗိမာန်တော်သည်ယေရုရှလင်မြို့သစ်ဖြစ်လိမ့်မည်ဖြစ်သည်ဒါဆိုကျွန်တော်အထဲမှာတိဆောက်တဲ့ဖះကျွန်တော်အထဲမှာဖះကနေ့တိုင်းမှာပြုပြင်နေတဲ့တိဆောက်ပေးနေတဲ့အရာကတနည်းဆိုလို့ရှိရင်နောက်ဆုံးကအဆုံးမှာကဘာလဲဆိုတော့ယေရုရှလင်မြို့သစ်ဒါဆိုယေရုရှလင်မြို့သစ်ကတင်နေကျွန်တော်ပဲပလင်တော်ကဖះကိုယ်တိုင်ဖြစ်တယ်အဲ့ဒီပလင်မှာဖះကဘာမှကိန်းဝင်မလဲဆိုတော့ယေရုရှလင်မြို့သစ်မှာကိန်းဝင်မှာဖြစ်တယ်အဲ့ဒီယေရုရှလင်တခြားမဟုတ်တင်နေဖြစ်တယ်ဖះရဲ့တိဆောက်ခြင်းထဲမှာအတူတူကဝန်ခံနေသူဖះရဲ့တိဆောက်ခြင်းထဲမှာပြုပြင်ပေးထဲမှာပြုပြင်ခြင်းထဲမှာဖះကိုဝန်ခံသဘောတူတဲ့သူကဒါလင်းပြီးမြောက်ပြည့်စုံတဲ့ယေရုရှလင်မြို့သစ်ထဲမှာဖះနဲ့အတူမွေလျောမှာဖြစ်တယ်ဆိုတဲ့အရာပေါ့နော်ဒါကိုကြိုးမွေးတိဆောက်ခြင်းခံရတယ်ဒါကြောင့်ဒီမှာအေဖက်နှစ်21မှာလဲကြွေးမွေးတာလေထိုသူ၌တတိုက်လုံးသည်အတူတကွဆည်းဆက်၍သခင်ဖျား၌တန့်ရှင်းသောဗိမာန်တော်အထဲသို့ကြီးထွားလျက်ရှိ၏လို့ပြောတယ်ထိုသူ၌ဆိုခရစ်တော်ထဲမှာခရစ်တော်ထဲမှာတတိုက်လုံးကတဲ့အကုန်လုံးကလေအတူတကွဆည်းဆက်ပြီးတော့သခင်ဖျားထဲ၌တန့်ရှင်းသောဗိမာန်တော်အထဲသို့ကြီးထွားလျက်ရှိတယ်ဖျားရဲ့ပြုပြင်ခြင်းကတန့်ရှင်းသူအားလုံးကသို့သခင်ထဲ၌ကြီးထွားဖို့ဖျားအလိုရှိတာဖြစ်တယ်ဒါကြောင့်ထိုသခင်ထဲမှာပဲကျွန်တော်အတူတကွစိုက်ပျိုးခြင်းတည်ဆောက်ခြင်းကြီးထွားခြင်းရှိဖို့တတိုက်လုံးကအတူတကွဆစ်ဆက်ဖို့ရန်အတွက်သခင်ဖျားအလိုရှိတာဖြစ်တယ်။ဒါကြောင့်ကျွန်တော်အသက်ရှင်ခြင်းထဲမှာကျွန်တော်ကဒီနေ့ဖျားကဒီနေ့ဒီဝေစုမှာပေါ့နော်ကျွန်တော်ဘာထပ်ရလဲဆိုတော့နှစ်ကော66မှာလဲကျူးငွေးထားတယ်။ဖျားရဲ့ဗိမာန်တော်ကားတဲ့ရုပ်တုရုနဲ့မသက်ဆိုင်ဘူးဆိုတဲ့အရာပေါ့နော်။ဒါဆိုဖျားရဲ့ဖျားမိမ့်မာတဲ့အရာကဘာလဲဆိုတော့သူတို့အလယ်တွင်ကကိန်းဝတ်မိတဲ့သူတို့အလယ်တွင်ရှောက်သွား၍ငါသည်သူတို့ဤဖျားသခင်ဖြစ်မည်သူတို့သည်ငါ၏လူဖြစ်ကြလိမ့်မည်ဟုမိန့်တော်မူသည်နှင့်အညီငါတို့သည်အသက်ရှင်တော်မူသောဖျားသခင်ဗိမာန်တော်ဖြစ်ကြ၏ဆိုတဲ့အရာပေါ့နော်ဒါဆိုတန့်ရှင်းတဲ့ဖျားကသူတည်ဆောက်ခြင်းထဲမှာလဲတန့်ရှင်းတဲ့အရာပဲတည်ဆောက်မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုခွဲခြားထားတယ်ဆိုတော့ဖျားရဲ့ရည်ရွယ်ချက်ကိုဒီအရာအဖြစ်တာပြီးတည်သွားတယ်ဖျားရဲ့တည်ဆောက်ခြင်းကိုကပုံစံပြောင်းလဲပြီးခြင်းကိုကလောကနဲ့ဘာမှမဆိုင်ဘူးလောကရဲ့အရာနဲ့နည်းနည်းလေးမှသွားပြီးစဉ်းစားလို့ချိန်ထိုးလို့မရဘူးဆိုတဲ့အရာပေါ့နော်ဒါကြောင့်သူ့ရဲ့တည်ဆောက်ခြင်းကိုကတီးတန့်တီးခြားဖြစ်နေတာဒါကြောင့်ကျွန်တော်ရဲ့အသက်ရှင်ခြင်းထဲမှာဖျားနဲ့ဖျားရဲ့တည်ဆောက်ခြင်းကိုခံပြီးဆိုရင်ကျွန်တော်တို့ဒီလောကထဲမှာနေပေမဲ့လေလောကရဲ့စဉ်းစားခြင်းလောကထဲမှာရဲ့အသက်ရှင်ခြင်းတွားလာခြင်းသူများနဲ့နီးတူကျွန်တော်ကလုံးဝအသက်ရှင်ခြင်းအသက်ရှင်လို့မရတော့ဘာကြောင့်လဲဆိုတော့ပလင်တော်မှာရှိနေခုနစီမံကိန်းကိုအကောင့်တဲ့ဖော်နေတဲ့စီမံခန့်ခွဲနေတဲ့ခရစ်တော်ကိုကျွန်တော်တို့ဝန်ခံခြင်းက
အဲ့ဒီအကောင့်တွေပေါ်လာဖို့ကကျွန်တော်ကိုယ်တိုင်ကသခင်ဖျားရဲ့စီမံခြင်းထဲမှာကျွန်တော်ကိုဝန်ခံသဘောတူနေဖို့လိုအပ်တယ်တီးသန့်ခွဲခြားထားတဲ့အတွက်ကြောင့်တီးသန့်နေဖို့လည်းလိုအပ်တယ်ဆိုရရပါတော့ဒီဟာကိုလည်းကျွန်ဝတ်တည်ဆောက်ခြင်းခံရတယ်ဒါကြောင့်နဲ့ပြေဝပြေစုံသောထင်ရှားခြင်းနဲ့အတူအုပ်ဆိုးခြင်းရှိလိမ့်မည်ဖြစ်သည်တဲ့အဲ့ဒါကဘာလဲဆိုဖျားသခင်အဖြစ်ထာဝရကာလတိုင်းနဲ့ထာဝရကာလတိုင်းပြေဝပြေစုံခြင်းနဲ့အတူထင်ရှားခြင်းနဲ့အတူအုပ်ဆိုးခြင်းရှိလိမ့်မည်ဆိုရရပါတော့သခင်ဖျားကိုကျေးဇူးတင်တယ်ဒါကြောင့်ကျွန်ုပ်တို့သည်တူးချင်းဆိုင်ရာကေတင်ခြင်းအတွက်မြတာမဟုတ်ဘဲစုပေါင်းထားသောအသင်းတော်တည်ဆောက်ခြင်းအတွက်ဖြစ်ကြောင်းပြောဆိုရခြင်းအကြောင်းရင်းဖြစ်သည်ဆိုရရမှာညီကိုကကျွေးမိထားတယ်တကယ်ဝမ်းမြောက်ပါတယ်ကျွန်တော်တို့ကိုဖျားကတူးချင်းဆိုင်ရာကေတင်ခြင်းအတွက်မြတ်မဟုတ်စုပေါင်းထားသောအသင်းတော်တည်ဆောက်ခြင်းအတွက်ဖျားကဒီနေ့ကျွန်တော်တို့ကိုရွေးချယ်ထားတာဖြစ်တယ်ခေါ်ထားတာဖြစ်တယ်ဒါကြောင့်အဲ့ဒီဖျားရဲ့စီမံကိန်းထဲမှာအဲ့ဒီဖျားရဲ့ရည်ရွယ်ချက်ဖျားရဲ့ရည်ရွယ်ချက်ကဘိမ့်မှန်တော့ရရှိဖို့ဖြစ်တယ်အဲ့ဒီရည်ရွယ်ချက်ထဲမှာကျွန်တော်တို့ဒီအဆုံးတိုင်ပြည့်မြောက်ပြည့်စုံတဲ့အထိထိုသခင်နဲ့အတူဝန်ခံခြင်းအသက်တာနဲ့ကျွန်တော်သက်ရှင်သွားဖို့ပေါ့နော်သက်ရှင်သွားလာဖို့ဖျားကိုချီးမွမ်းဖို့ဖျားကိုဝန်ခံဖို့ဖြစ်တယ်ဆိုတဲ့အရာကိုဒီအရှိအအားဖြင့်ဖျားရဲ့ကြုံမွေးတိဆောက်ခြင်းခံရတယ်ခင်ရှုကိုယ်ကိုယေရှုတင်နေဆက်လက်ပြီးကျွန်တော်ဖလားခုနှလုံးသွန်းလောင်းခြင်းကိုထပ်ရောက်သွားတယ်အဲ့ဒီဖလားခုနှလုံးသွန်းလောင်းခြင်းကဘာလဲဆိုတော့အဲ့ဒီပထမဖလားသွန်းလောင်းခြင်းမှာဓာတ်ရိုက်အခန်းကြီး16နှစ်ပေါ့နော်ဒီဟာကတခြားရဲ့ဝေစုအကြောင်းအရာတစ်ခုလို့ထင်ရတယ်ပေါ့နော်ဒါဆိုပထမကြုံမူတဲ့အရာကဗိမ္မာန်တော်တိဆောက်ခြင်းဒီမှာဆက်ပြီးသူကြုံမူတာကဖလားခုနှလုံးဖြစ်သွားတယ်အဲ့ဒီဖလားခုနှလုံးမှာပထမဖလားကဘာလဲဆိုတော့ဓာတ်ရိုက်16နှစ်မှာပထမသူသည်တွား၍ဖလားကိုမြေကြီးပေါ်သို့သွန်းလောင်းလျင်တားရဲဤတစိ့အမှတ်ကိုခံ၍သူ၏ရုပ်တုကိုကိုးကွယ်သောလူတို့၌အလွန်ဆိုးရွားသောအနစင်းပေါက်လေ၏ဆိုရရပါတော့ဒါကဒီအကြောင်းကဘာလဲဆိုတားရဲဤအမှတ်တစိ့ကိုဆောင်တဲ့အတွက်ကြောင့်ပေါ့နော်တားရဲအမှတ်တစိ့ကိုဆောင်တဲ့အတွက်ကြောင့်အဲ့ဒီတားရဲကအမှတ်တစိ့ဆောင်တဲ့လူကအနစင်းပေါက်တယ်ဆိုအနစင်းပေါက်သွားတယ်ဆိုရရမှာတားရဲကတစိ့ကိုသူကနှစ်ဖူးမှဖြစ်စေလက်ရလက်မှာဖြစ်စေသူတို့ခံတဲ့အတွက်ကြောင့်သူတို့ထဲ့ထားတယ်သူတို့ထဲ့တဲ့အချိန်မှာတော့သူတို့အဆင်ပြေမှာပေါ့နော်အဆင်ပြေမယ်ဈေးဝယ်ခွင့်ရမယ်ရောင်းဝယ်ဖောက်ကားခွင့်ရမယ်သူတို့ဘယ်နေရာသွားသွားသူတို့အားလုံးအဆင်ပြေမယ်ချုံခက်ဆူလဲကင်ဆာမလို့တော့စသဖြင့်ပေါ့ဒါပေမဲ့အဲ့ဒီထဲ့ထားတဲ့အရာကပဲသူတို့ကိုပြန်ပြီးတော့ဒုက္ခပေးတာပဲဖြစ်တယ်ပေါ့နော်သူတို့ထဲ့ထားတဲ့အဲ့ဒီပစ္စည်းကပဲတဖြည်းဖြည်းနဲ့လိုက်စားလာပြီးဒီမှာသူတော့အန္တရာယ်ပေးနိုင်တော့ကင်ဆာခဲ့တို့တဲ့ပေါ့နော်ဒါကြောင့်ဒီနေ့ဘုရားကကျွန်တော်တို့ကိုဘုရားကသတိပေးနေရဖြစ်တယ်ဒီတားရဲကအမတ်တစိကိုဆောင်းတဲ့သူအရောက်စီတိုင်းကအနက်စင်းပေါက်စီတယ်တဲ့ဒါပေမဲ့လည်းအဲ့ဒီအနက်စင်းကအမေရိကန်နိုင်ငံများပေါ်တွင်ရောက်နေပြီဟုကျွန်တော်မယုံကြည်ပါတဲ့အဲ့အမတ်တစိခံတဲ့သူကတော့အမေရိကန်နိုင်ငံပေါ်မှာမဟုတ်ဘူးဆိုရရပါတော့သူကဒီတားရဲအမတ်တစိလို့ပြောရင်တော့ရောမအင်ပါယာကိုသူအဓိကရည်ညွှန်းထားတာဖြစ်တယ်ရောမအင်ပါယာမှာရှိတဲ့နိုင်ငံသားတွေအပေါ်မှာအနီးခရစ်ရဲ့နာမသို့မဟုတ်သူ့ရဲ့နာမအရေးအတွက်ကိုယူဆောင်တဲ့လူကဒီရောမအင်ပါယာတောကြီးမှာရှိတဲ့လူဆိုပြီးတော့သူကဒီနေ့ကြုံမွေးထားတာနောက်ဒုတိယဖလားကိုသွန်လောင်းတဲ့အခါမှာပင်လယ်ပေါ့နော်ပင်လယ်ကသွေးဖြစ်တယ်ဆိုရရမှာအသက်ရှင်တဲ့အပေါင်တည်ကြတယ်တဲ့အဲဆိုပင်လယ်မှာပင်လယ်ကိုသွန်းလောင်းတဲ့အခါမှာကျွန်တော်ပင်လယ်နဲ့ပတ်သက်လို့ထူးထန်းရောင်းဝယ်ရေးတွေသွားလာခြင်းတွေရတော့မှာမဟုတ်ပင်လယ်ကထွက်တဲ့ထွက်ကုန်တွေလည်းစားတော့မှာမဟုတ်တနည်းအားဖြင့်ဒီဟာကလူသားတွေကိုပို့ပြီးတော့ဒီကြက်တဲစီတဲ့လူသားတွေပို့ပြီးတော့ဆိုးရွားတဲ့အရာတစ်ခုဖြစ်စေတယ်ဆိုတဲ့အရာပေါ့နော်ဒါအန်ဒီခရစ်ရဲ့အင်ပါယာမှာပဲဖြစ်မယ်တဲ့ဒါကလည်းအန်ဒီခရစ်အင်ပါယာပဲနောက်ထပ်တတိယဖလားကိုသွန်းလောင်းတဲ့အခါမှာလည်းအဲ့ဒီဖလားကပဲလဲဆိုတော့မြစ်များအပေါ်ပေါ့နော်ဆမ်းရည်တွေအပေါ်မှာသွန်းလောင်းတဲ့အခါမှာအဲ့ဒီမြစ်တွေဆမ်းရည်တွေကအသွေးဖြစ်သွားတယ်ဆိုတဲ့အရာပေါ့နော်ဒါဆိုရင်မြေကြီးပေါ်မှာနေထိုင်တဲ့လူတွေကသွန်းလောင်းတဲ့အသွေးကိုသူတို့ကအသွေးကိုပဲတောက်ရတာဖြစ်တယ်ရေမတောက်ရတော့ရေစားအသွေးဖြစ်သွားတယ်ဆိုတဲ့အရာပေါ့နော်ဒါဆိုလို့ရှိရင်ဒီဟာကတဲ့ဒီအသွေးသွန်းလောင်းခြင်းကလည်းဒီနေ့နည်းအားဖြင့်ဒီအန်ဒီခရစ်ရဲ့နယ်မြေမှာပဲဖြစ်မယ်ဆိုတဲ့အရာကိုသူကြိုးမူထားတာဖြစ်တယ်ပေါ့နော်ဒီအမေရိကန်မှာဒီဖြစ်ပျက်မှာမဟုတ်ဘူးဆိုတဲ့အရာကိုလည်းဒီနေ့ तू ကကြိုးမူထားတာဖြစ်တယ်ဒါဆိုရင်မြေကြီးတစ်ပြင်လုံးလို့ तू ပြောတယ်လေမြေကြီးတစ်ပြင်လုံးကိုပြောတဲ့အခါမှာဒီနေ့အားဖြင့်ဒီမှာ Roman Empire War လို့သုံးထားတယ် Roman Empire War ဆိုတော့ Roma Empire ကဘာပေါ့နော်ဒီ Roma Empire တဝိုက်မှာရှိတဲ့ဒီ Empire မှာရှိတဲ့
နေမီတွေပဲဖြစ်မယ်လို့ဒီမှာအဓိကညွှန်ထားတယ်ဆိုတဲ့အရာเนาะကျွန်တော်တွေ့တင်ခရရတယ်။နောက်ဆက်ပြီးတော့သရုတ်တဖလားကိုတွန်းလောင်းတဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့ဒီကောင်းကင်တမမိမိဖလားကိုနေသူတွန်းလောင်းနေတဲ့နေဒီလူတို့ကိုမီးလောင်ရတော့အခွင့်ကိုရတယ်ဆိုတဲ့အရာပေါ့နော်။နေကလူပုံမီးလောင်ရတဲ့အခွင့်ရအာကြီးသောအရှိန်ဖြင့်လူတို့သည်လောင်ခြင်းကိုခံရ၍ထိုဘေးဒဏ်ကိုအစိုးပိုင်တော်မူသောဘုရားသခင်နာမတော်ကိုချိန်ဆတယ်သူတို့ကနောင်တရမယ့်အစာဘုရားကိုတာ၍ချိန်ဆတာဖြစ်တယ်နေပေါ်မှာတွန်းလောင်းတယ်ဆိုတော့ကနေသည့်လူတို့ကိုမီးလောင်ရသောအခွင့်ရတယ်တောက်တောက်ဟူလဲဆိုတော့လူခန္ဓာကိုယ်တော်မီးလောင်သွားတယ်ဆိုရရပါတော့အဲ့ချိန်နေအဲ့ဒီအဖြစ်ပြက်မြင်ကွင်းကိုကြည့်တယ်လူတွေကလည်းအနှစိမ့်လဲပေါက်ဟိုရေတောက်เสียရေလဲရှားပါးသွားပြီနောက်နေလဲအရန်ပူပြင်းတယ်အခုတော့မှကျွန်တော်အပူက40နှစ်ဆိုတော်တော်ပူနေပြီလေဒီခန္ဓာရုပ်ဘာလို့ဆိုဆဟာရရုပ်ဘာလို့ဆို50လောက်ဖြစ်သွားဖြစ်နေတဲ့အချိန်ကာလပေါ့နော်ဒါပေမဲ့အဲ့ဒီအချိန်ကာလမှာဒီဖလားသွန်းဆိုတော့ဘေးဒဏ်ကြီးကလာနောက်ဆုံး3နှစ်ခွဲတယ်အဲ့ဒီအချိန်ကာလမှာရှိနေတဲ့အချိန်မှာကြတော့ကိုခန္ဓာပါမီးပါလောင်သွားတဲ့အချိန်တွေအထိအရန်ပူမယ်ဆိုတဲ့ရပါတော့။အဲဆိုရင်ကျွန်တော်တို့ကဒီနေ့ဒီရာကဘာလဲဆိုသခင်ဖျားကိုတဲ့ဆန့်ကျင်ပုံကံနဲ့အန်နီခရစ်နောက်တို့လိုက်တော်လူတွေအတွက်ဖြစ်တယ်ဆိုတဲ့ရပါတော့။ခုနကျွန်တော်ဝန်ခံသွားတဲ့ကျမ်းပိုက်မှာလည်းဖျားကကျွန်တော်ကိုတတိပေးတာဖြစ်တယ်။ယောမနှစ်လေးမှာနော်ဖျားရဲ့ဒီအချိန်မှာကျွန်တော်ကလေချင်နာစွာတနာချင်းတော့နောင်တလမ်းကိုဘုရားကသွေးဆောင်နေတယ်မတိမမတ်ပဲတဲ့ကိုတော့ဤကြွယ်ဝစွာကျင်နာခြင်းတိခန့်ခြင်းနဲ့ဆင်းရဲဒုက္ခကြာရှည်စွာခံတော်မူခြင်းကိုမထီမဲ့မြင်ပြုတလို့တဲ့အဲ့လိုပြုရင်ခုနပြုတဲ့အတိုင်းစိတ်နှလုံးခိုင်မာတဲ့အတွက်ကြောင့်နောင်တများတဲ့အတွက်ကြောင့်အဲ့ဒီအမျက်ဒေါသနှိဒီကူတော့ဘုရားသခင်ဖြောက်မှတ်တော်တရားစီရင်ခြင်းနေ့ကကိုခံစီရဖို့အမျက်ဒေါသကိုတိုးထားတလို့တဲ့ဒီနေ့အဲ့ဒီမှာဖြစ်ပြမဲ့အရာအလုံးကိုမြင်ကွင်းကိုဘုရားကရှင်းလင်းစွာပြနေပြီဖြစ်တယ်ဒါမဲ့ဒီမှာဖះသတိပေးတယ်ကျွန်တော်ဒီချိန်မှာနောင်တရဖို့လိုအပ်တယ်ဒီချိန်မှာဖះရဲ့တိဆောက်ခြင်းနဲ့မှာရှိနေဖို့လိုအပ်တယ်လို့ကျွန်တော်ရဲ့အသက်ရှင်ခြင်းနေ့အတိုင်းမှာလည်းဖះကနေ့တိုင်းမှာကျွန်တော်ကိုကြွယ်ဝစွာမဆနေတယ်ယောမနှစ်လေးမှာကြွယ်ဝကြွယ်ဝစွာမဆပေးနေတဲ့အချိန်ကာလမှာကျွန်တော်တို့ဒီဖះသခင်ရဲ့ကျေးဇူးပြုခြင်းထဲမှာအဲ့ဒီကြွယ်ဝစွာမဆပေးခြင်းထဲမှာကျွန်တော်တို့ဒီဝန်ခံနေဖို့လိုအပ်တယ်အင်မတန်မှအရေးကြီးတဲ့ဒီချိန်ကာလဖြစ်တယ်ကျေးဇူးတော်အားဖြင့်ကျွန်တော်တို့စီရင်ခြင်းမရှိသေးပါဘူးဒီနေ့တားရဲစိတ်ခတ်တယ်လို့ပြောတယ်နော်ဒီနေ့ဒီချိန်မှာကျွန်တော်တားရဲစိတ်မခတ်ပါဘူးတားရဲစိတ်ကိုကျွန်တော်သွားမခံအောင်တေချာတန်ရှင်းသောဝိညာဉ်တော်ကကျွန်တော်ကိုစိတ်ခတ်ပြီးပြီဖြစ်တယ်ကျွန်တော်ကိုရွေးချယ်တော်မူသောနေ့ရက်တိုင်အောင်တန်ရှင်းသောဝိညာဉ်တော်ကစည်ရန်ဖြင့်စိတ်ခတ်ပြီးပြီဖြစ်တယ်အဲ့ဒီတန်ရှင်းဝိညာဉ်တော်ကိုကျွန်တော်စိတ်မနာစေဖို့အရေးကြီးတယ်ဒါကြောင့်လဲဆိုတော့ကျွန်တော်တို့ဒီသခင်ပြားရွေးချယ်တော်မူတဲ့အမျိုးဖြစ်တဲ့ပိုင်ထိုက်တော်မူသောအကောင်းခြင်းဖြစ်တဲ့အေဖက်၄30မှာပြောတယ်ရွေးချယ်တော်မူသောတဲ့နှစ်ရက်တိုင်အောင်တစိတ်ခတ်တော်မူတဲ့ဖခင်ရဲ့တန်ရှင်သောဝိညာဉ်တော်ဝမ်းမနည်းစေနဲ့ဒါဆိုတန်ရှင်သောဝိညာဉ်တော်ကိုဝမ်းနည်းစေတဲ့အရာကဘာလဲဆိုတော့ကျွန်တော်တို့နေ့စဉ်အသက်တာထဲမှာကျွန်တော်တို့ကယေရှုတော်နဲ့အတူစစ်မှန်တဲ့နိလန်းအတိုင်းတိကျစွာအသက်မရှင်တဲ့အခါမှာတန်ရှင်သောဝိညာဉ်တော်ဝမ်းနည်းတယ်ဖခင်ရဲ့ယေရှုတော်ထဲမှာစစ်မှန်တဲ့နိလန်းအတိုင်းတိကျစွာအသက်မရှင်တန်ရှင်သောဝိညာဉ်တော်ဝန်းနေတယ်ဆိုရရပါတော့သခင်ရှုအဲကြောင့်ကျွန်တော်တို့ဒီသခင်ဖျားရဲ့ကျေးဇူးပြုခြင်းထဲမှာသခင်ဖျားရဲ့တစိတ်ခတ်ခြင်းခံရတဲ့ယုံကြည်သူအယောက်စီတိုင်းဖြစ်တယ်ကျွန်တော်တို့ဒီအဲ့ဒီထိုသခင်ထဲမှာပဲအတူတကွကျွန်တော်ကအစဉ်တိုင်းကြီးထွားဖို့လိုအပ်တယ်ဖျားရဲ့ကျေးဇူးတော်ထဲမှာရှိနေသောလူတယောက်ရဲ့အသက်တာကစစ်မှန်တဲ့နိလန်းထိုင်မှာတိကျစွာအသက်ရှင်ဖို့လိုအပ်တယ်ဆိုရရပါတော့ခုနဖះကတိဆောက်ပေးခြင်းဆိုတဲ့အရာမှာပလင်တော်ရဲ့စီမံအုပ်ချုပ်ခြင်းဆိုတာတိတိကျကျပဲကျွန်တော်တို့ကိုသူကရေးဆွဲထားတာဖြစ်တယ်ကျွန်တော်တို့ဝိညာဉ်ကအင်မတန်တိကျတယ်ကျွန်တော်တို့ရဲ့တိကျတဲ့ကျွန်တော်ရဲ့ဝိညာဉ်တော်ဖះကကျွန်တော်အထင်မှာရှိနေဖြစ်တယ်အဲ့ဒီဝိညာဉ်ရဲ့အတန်ကိုပဲကျွန်တော်နားဆွတ်တတ်ဖို့လိုတယ်အဲ့ဒီဝိညာဉ်တော်ဖះရဲ့ဥဆောင်ခြင်းထဲမှာပဲကျွန်တော်အချိန်တိုင်းကျွန်တော်ဝန်ခံသဘောတူသွားတာနေဖို့လိုအပ်တယ်ဆိုတဲ့အရာကိုကျုံမတိဆောက်ခြင်းခံရတယ်နောက်ထပ်ဒီပေါ့နော်ပြင်စမဖလားကိုတွန်းလောင်းတဲ့အခါမှာတဲ့သူကဘာဖြစ်လဲဆိုတော့ပြင်စမဖလားကိုတွန်းလောင်းတော့တားရဲ့ပလင်မို့သူကတွန်းလောင်းလိုက်တာဖြစ်တယ်သူရဲ့နိုင်ငံကမှောက်မိုင်းအတိဖြစ်လေဤတဲ့နိုင်ငံသားတို့ဒီနာကျင်အားကြီးတည်နေမိမိတို့ရှာကိုကိုက်ခဲကြဤဆိုရရမနော်ပထမဖလားလေးလုံးမှာတော့ကတော့အနိခွတ်ကိုတိုက်ရိုက်မထိခိုက်ဘူးဒါပေမဲ့ဖလား၅လုံးမှာတော့အနိခွတ်ကိုတိုက်ရိုက်ထိခိုက်သွားပြီ
တားရဲ့ပလင်ပေါ်တုံလုံးလိုက်တာသူရဲ့နိုင်ငံကမောင်မိုက်အတီဖြစ်သွားပြီဆိုတဲ့အရာပေါ့နော်ဒါကြောင့်အနက်စင်းတွေလည်းပောက်တယ်မိမိတို့ခံရတဲ့ဝေဒနာကြောင့်နဲ့အနက်စင်းများကြောင့်ကောင်းကင်ဤဖျားသခင်ကိုချိန်ဆကြ၏တဲ့မိမိတို့အချင်းကိုလည်းနောင်တမရကြတဲ့ထူထပ်သောမောင်မိုက်ကသူတို့အစီကိုရောက်လာပြီဖြစ်တယ်အဲ့ဒီထူထပ်တဲ့မောင်မိုက်ကဘလောက်ထိဆိုးလဲဆိုတော့အဲဒီမှာကျွန်တော်ရှာဖတ်တဲ့အခါမှာကင်လူတော်ရတယ်တဲ့ drug ကိုတည်းရှိတယ်ကျွန်တော်ကမီးပြတ်လို့မောင်သွားတဲ့အမောင်ညာရောက်လို့မောင်တဲ့အမောင်မဟုတ်ဘူးအဲ့ဒီအမောင်ကအရန်ထူထပ်တဲ့အမောင်ဖြစ်တယ်မီးထွန်းရင်မီးထွန်းလို့တော့မရတော့အဲ့ဒီအမောင်ကထူထပ်တဲ့အမောင် drug ကိုတည်းရှိတယ်ဥပမာကျွန်တော်နှင်းချလို့ရှိရင်အရှိ့ကိုမမြင်ရတယ်လို့ပဲအဲ့ဒီထူထပ်တဲ့အမောင်ကအလောက်ထိဖြစ်သွားတယ်တဲ့အဲ့ဒီအမောင်ကကိုချင်းရှိဒါကြောင့်လေအဲ့ဒီအမောင်ထဲမှာအဲ့ဒီအမောင်ကသို့တော်ညာလေအဲ့ဒီအမောင်ကတဲ့အီဂျစ်ပြည်မှာဒီတော့ထွက်မြောက်ကြမ်းမှာကျူးမွေးထားတယ်လို့ပဲအဲ့ဒီအမောင်ကဒီနေ့မြေကြီးတပြင်လုံးကိုမောင်မိုက်သွားတာမဟုတ်ဘူးတဲ့ဒီနေ့အန်နီခရစ်နဲ့သူ့ရဲ့ရှိတဲ့နိုင်ငံများအထဲမှာပဲဒီနေ့အဲ့ဒီအမောင်ကကြောက်ရွံ့မယ်ဆိုရရပါတော့တရားကိုလည်းကျူးမွေးတိဆောက်ခြင်းခံရတယ်။နောက်ဆက်ပြီးတော့ကျွန်တော်တို့စတမဖလားကိုတုံးလုံးတဲ့အခါမှာဘာထက်ဖြစ်လဲဆိုတော့မိမိဖလားကိုဥဖရမြစ်ပေါ်သို့တုံးလောင်းလျင်နေထွက်ရာအရမဘယင်တို့သွားရာလမ်းကိုပြင်ဆင်စေခြင်းကထိုမြစ်ရည်သည်ခန်းချောက်လေး၏ဆိုတဲ့အရာပေါ့နော်။တရားကအငယ်7ကတနည်းအားဖြင့်ဘာနဲ့သွားပြီးချိတ်ဆက်လဲဆိုတော့ဗျာဒိတ်ကျမ်းအခန်းကြီး64နဲ့သွားပြီးချိတ်ဆက်ထားပါတော့နော်။အဲ့နှစ်ခုကအတူတူပဲ။ဒီမှာဒါပေမဲ့ဒီမှာကဘာလဲဆိုတော့ပထမတဘူอ่ะတဲ့ပထမတဘူอ่ะပထမဒီဖလားထက် sorry เนาะဒုတိယဖလားဤဘေးဒဏ်သည်ဒုတိယတဘူဤအရာများထက်ပို၍ပြင်းထန်ပြီးတဲ့တတိယဖလားဤဘေးဒဏ်သည်တတိယတဘူဤအရာများထက်ပိုပြင်းထန်တယ်စဒုဋ္ဌဖလားဤဘေးဒဏ်သည်စဒုဋ္ဌတဘူဤအရာများထက်ပြင်းထန်တယ်ဆိုပြင်စမဖလားဤဘေးဒဏ်ကားတဲ့အန်နီခရစ်ရဲ့ပလင်နဲ့သူ့ရဲ့နိုင်ငံအပေါ်စီရင်ခြင်းဖြစ်တယ်ပြင်စမတဘူနဲ့ဆက်နွယ်နေပြီဆိုရအောင်နော်အဲတဘူထက်ဖလားကပူပြီးပြင်းထန်တယ်အခုဖလားသုံးလုံးတာပထမတဘူမှုတ်တာထက်ပူပြီးပြင်းထန်တယ်ဆိုတဲ့အရာပေါ့နော်ဒါကြောင့်ဒီနေ့ဒီဥဖရမြစ်ဆိုတဲ့အရာပေါ့နော်ဒီဥဖရမြစ်ကဥဖရမြစ်ကြီးနားမှာဥဖရမြစ်ကသုံးလုံးတဲ့အခါမှာအဲ့ဒီဥဖရမြစ်ကြီးကခန်းချောက်သွားတယ်ဆိုတဲ့အရာခန့်ချောက်ပြီးတော့သူကလမ်းဖြစ်သွားတယ်အဲ့ဒီလမ်းကဘာလဲဆိုတော့ဘယင်တို့သွားရလမ်းကိုပြင်ဆင်စေခြင်းကထိုမြည်ရည်ဒီခန့်ချောက်လေးဆိုအဲ့ဒီဘယင်လေးဆိုတော့ဒီအန်နီခရစ်ရဲ့အုပ်ချုပ်မှုထဲမှာဝန်ခံတဲ့ဘယင်လေးကလာပြီးတော့စုမှဖြစ်တယ်ဘမစုမှလဲဆိုအမေဂရုံမှစုမှဖြစ်တယ်ဒါကြောင့်အဲ့ဥဖရမစ်ကြီးကိုခန့်ချောက်လိုက်တာကသူတို့သွားတဲ့လမ်းရသွားတာဖြစ်တယ်ဒါကြောင့်အဲ့မှာသူတို့သွားတဲ့လမ်းသူတို့သွားတဲ့လမ်းကိုရသွားတဲ့အခါမှာသူတို့ကအဲ့ဒီဟိုလမ်းအတိုင်းသူတို့သွားတဲ့အခါမှာသူတို့ကဗမာသွားစုမလဲဆိုတော့ဒီအမေဂရုံမှာသွားစုမှာဖြစ်တယ်ဆိုလို့အရာပေါ့နော်။ဒါဒီဥဖရမြစ်ရဲ့မြေပုံကိုကြည့်လို့ရှိရင်သူကဒီမှာ64မှာပေါ့နော်ခြင်အောင်လျက်ရှိသောကောင်းကင်တမန်4ပါးလို့သူပြောတာလေ4ပါးရှင်ဘုရင်တို့အားသူတို့ဤစစ်တပ်များကိုဆေးလို့ရန်လှုပ်ဆော်ဖို့လှုပ်ပေးခြင်းခံရတယ်လို့ပြောတယ်။ဒါဆို64မှာပြောတဲ့ဒီကောင်းကင်တမန်4ပါးကဒီမှာဥဖရမြစ်မြေပုံကိုသွားကြည့်တဲ့အခါမှာပေါ့နော်။အဲ့ဒါကျွန်တော်ကြည့်တဲ့အရာပါနော်အီဂျစ်ဂျော်ဒန်အီဂျစ်ရှိတယ်ဂျော်ဒန်ရှိတယ်ဆော်ဒီရှိတယ်အီရန်ရှိတယ်အဲ့လေးနိုင်ငံပေါ့နော်အဲ့လေးနိုင်ငံကဥဖရမြစ်ဘေးပတ်ပတ်လည်မှာသူကရှိနေတာဖြစ်တယ်ဒါကြောင့်ဒီဟာလဲဒီဟာကပေါ့နော်ဒီဘယ်လိုပြောမလဲစစ်တိုက်ပွဲအတွက်ပြင်ဆင်နေတဲ့အရာဖြစ်နိုင်တယ်ပေါ့နော်ဒီလေးခုကဖြစ်နိုင်တယ်ဆိုတဲ့အရာပေါ့နော်ဒါကြောင့်ဒီဥဖရမြစ်ကြီးခန်းချောက်တဲ့အခါမှာဒီအဲ့ဒီဘယင်တွေကသွားပြီးတော့စစ်တပ်အနေနဲ့သူတို့ကသွားပြီးတော့ဒီမှာသွားတိုက်မှာဖြစ်တယ်ဘသူသွားတိုက်မှာလဲဣသရေလကိုသွားတိုက်မှာဖြစ်တယ်ဆိုရရပါတော့အဲ့မှာတဆက်တည်းပါကျူးမွေးထားလဲဆိုတော့ဖားကဲ့သို့ညစ်ညူသောဝိညာဉ်၃ပါးကတဲ့ဝိညာဉ်၃ပါးဆိုတော့ငကားသားရဲ့လွေးမသောပရောဖက်အဲ့ဒီသူတို့ကငကားကတွင်တဲ့က၎င်းသားရဲ့ဤကတွင်တဲ့က၎င်းလွေးမသောပရောဖက်ဤကတွင်တဲ့က၎င်းဖားကောင်ကဲ့သို့ညစ်ညူသောဝိညာဉ်၃ပါးထွက်တယ်ကိုငါမြင်၏တဲ့သူတို့ထိုသူတို့သည်အမှတ်လက္ခဏာကိုပြသောနတ်ဆိုးများ၏ဝိညာဉ်ဖြစ်တယ်။တနည်းအားဖြင့်အဲ့ဒီဝိညာဉ်တွေကဘယ်ကိုဝင်သွားလဲဆိုတော့မြေကြီးတစ်ပြင်လုံးမှာရှိတဲ့ရှင်ဘုရင်ဖြစ်ထံသို့ဝင်သွားတာ။အဲ့ဒီရှင်ဘုရင်ထံသို့ဝင်သွားပြီးတော့မှအနန္တတကူနှင့်ပြည့်စုံတော်မူသောဖျားသခင်၏နေကြီး၌စစ်တိုက်ခြင်းအလို့ကစုဝေးကြ၏ဆိုတဲ့အရာပေါ့နော်။ခုနအဲ့ဒီ
ဘုရင်နေစီကိုဒီဝိညာဉ်စုတွေကဝင်သွားပြီးတော့မှဖះရဲ့နေ့ကြီးမှာသွားပြီးတော့ဖះလူမျိုးတွေကိုတိုက်ဖို့ရန်အတွက်ပြင်ဆင်နေတဲ့အရာဖြစ်တယ်ဒါကဘိနာကြီးကာလအဆုံးပေါ့နော်အဆုံးမှာအဆုံးရဲ့အကြောင်းအရာဖြစ်တယ်အဲ့ဒီဘိနာကြီးကာလအဆုံးမှာဒါလဲဆိုတော့ဘိနာကြီးကာလအဆုံးနိုင်တဲ့စာတန်အနီခရစ်နဲ့လွဲမသောပရောဖက်တို့မှနှုတ်မှထွက်လာသည့်မြင့်ညူသောဝိညာဉ်သုံးပါးသည်မြေကြီးတစ်ပြင်လုံးရှိဘုရင်များကိုလှုပ်ဆော်ကာသူတို့၏စစ်တပ်များကိုအတူတကွစုဝေးစီမည်ဖြစ်သည်။ဒါဆိုခုနပြောတဲ့ဒီအရှိအယမှာထွက်လာတဲ့မင်းစီးသူရဲ့တန်းနေရာလဲပါတယ်။အမေဂရုံမှာသူကစစ်တိုက်မှာဖြစ်တယ်။ဒါဆိုဒီမှာသူကအနောက်အယက်မှာဆိုလို့ရှိရင်ဘာပါလဲဆိုရောမအင်ပါယာပါတယ်။မြောက်အယက်မှာဆိုဘာပါလဲဆိုရုရှားပါတယ်။အရှိအယက်နေထွက်ရအယက်စစ်တပ်ဆိုသူတို့အားလုံးကဘာမှလဲဆိုအမေဂရုံမှာသွားစုမှာဖြစ်တယ်ဆိုရရပါတော့။သို့တော်ညာလဲတဲ့American ပြည်တော်စုမှစစ်တပ်များသည့်ထိုနေရာတွင်ရှိလိမ့်မည်ဟူ၍အရေးအမော့ပင်မပေါ်ပြထားပါတဲ့အဲ့ဒီစုဝေးတဲ့အရာက American က American မှာတော့ American ကတော့ American စစ်တပ်ကတော့စုမှာမဟုတ်ဘူးဆိုတဲ့အရာပေါ့နော်အဲကြောင့်ဒီမှာဒီတရားတွေကဒီတကယ်ဖြစ်ပြလာမယ့်အရာတွေဖြစ်တယ်ဒါမဲ့ဒီမှာသူကျွေးမွေးထားတဲ့အရာလေးကိုကျွန်တော်အရင်ဝိလော်ပွန်းများတယ်အဲ့ဒါဘာလဲဆိုတော့တမန်ကျမ်းစာကိုဇာတိနီးလန်းနိုင်မဟုတ်ပဲအလင်းဖွင့်ပြခံရသောနီလန်း၌နှုတ်ကပတ်တော်အထဲသို့ယနေ့လောကဤအခြေအနေအထဲသို့ထိုးထွင်းသိမြင်သောဉာဏ်နှင့်အတူနားလေပောက်ရန်ကျွန်ုပ်သည်သင်တို့ကိုထပ်၍တောင်းဆိုပါသည်အာမင်အမကျမ်းကိုဇာတိနီလန်းနှင့်မဟုတ်ဘဲနှင့်အလင်းဖွင့်ပြတဲ့နီလန်းနှင့်နှုတ်ကပတ်တော်ကိုယူဆောင်ဖို့လိုအပ်တယ်ဣသရေလဆိုတာကတော့သေးသေးလေးပဲနိုင်ငံသေးသေးလေးပဲအချိန်တန်းအချိန်တန်းယခုအချိန်ထိအချိန်တန်းကိုဒီဘေးပလယ်မှာရှိနေတဲ့လူတွေကသူဘလောက်ပဲအဲဒုံးကျည်အလုံးယာနဲ့ချီလွတ်ပါစေသူကပြန်ပြီးခုခံနိုင်တယ်တွန်းလှန်နိုင်တယ်ဆိုတာကဒီတီးငယ်တဲ့နိုင်ငံအแทမှာအင်အင်မတန်မှအင်အားကြီးတဲ့နိုင်ငံတစ်ခုကထောက်ပံ့နေတာအမေရိကပဲဖြစ်တယ်အမေရိကသူ့ကိုသူ့အတွက်ဆိုအစင်တဲ့ပဲအမြင်ထောက်ပံ့နေတယ်လက်နက်တွေကအစအကုန်ထောက်ပံ့ပေးနေတာဖြစ်တယ်ဒါကြောင့်လေတီးငယ်တဲ့ဒီမှာဝိညာဉ်ရပါတယ်တင်းငယ်တဲ့ကျွန်ုပ်ရဲ့အမေရိကကသာလဲအစ္စရေးကိုဟိုဒီတင်းငယ်တဲ့အစ္စရေးနိုင်ငံကိုထောက်ပံ့ခြင်းမရှိဘူးဆိုလို့ရှိရင်ပေါ့နော်ဒီအချိန်ထိဒီမှာပေါ့နော်ရက်တီနိုင်မှာမို့ဒါကဖျားရဲ့ပညာတော်ပဲဖြစ်တယ်ဖျားရဲ့ကြိုတင်စီမံထားတဲ့အရာပဲဖြစ်တယ်ဒါကြောင့်လေဒီမှာတင်းငယ်တဲ့ကျွန်ုပ်ရဲ့အသက်တာထဲမှာလဲကြီးမားတဲ့ဖျားကအမြဲတမ်းကျွန်ုပ်တို့အစဉ်သင့်ရှိနေတာဖြစ်တယ်ဆိုတဲ့အရာကိုတမန်ကျမ်းစာအပြင်နားလည်ရတယ်ကျွန်ုပ်ဒီအားနည်းပါတယ်ကျွန်ုပ်ဒီတင်းငယ်ပါတယ်သို့တော်များလဲအင်မတန်ကြီးမားတဲ့ဖျားကကျွန်တော်ဘက်မှာယက်တီနေတာဖြစ်တယ်အခုလက်ရှိအခြေအနေမှာကျွန်တော်ဒီကျွန်တော်ကိုတိုက်ခိုက်မဲ့ရန်သူတွေဘေးပတ်ပတ်လည်မှာဝိုင်းရံနေပါစေကျွန်တော်တို့ဒီအင်မတန်ကြီးမားတဲ့ဖခင်ကကျွန်တော်ထဲမှာဝိညာဉ်ထဲမှာရှိနေတာဖြစ်တယ်ကျွန်တော်ရဲ့စိတ်နှလုံးထဲမှာသူ့နဲ့သဘောတူခြင်းအပြင်ကျွန်တော်တို့ဒီထိုးသခင်နဲ့အတူပူပေါင်းခြင်းအပြင်ကျွန်တော်ကိုလာတိုက်တဲ့သူအရောက်စီတိုင်းကိုကျွန်တော်ကအောင်နိုင်မှာဖြစ်တယ်ကျွန်တော်ရဲ့အစွမ်းစားကြောင့်မဟုတ်ဘူးထိုးသခင်ရဲ့ကြီးမားခြင်းကြောင့်ဖြစ်တယ်ထိုးသခင်ရဲ့ကြီးမားတဲ့အတူရှိခြင်းကြောင့်ဖြစ်တယ်ဆိုတဲ့အရာပေါ့နော်ကြီးမားတဲ့ဖခင်အတူရှိခြင်းကြောင့်ကျွန်တော်တို့အောင်မြင်နိုင်တာဖြစ်တယ်ဆိုတဲ့အရာကိုခင်ဗျားရဲ့ကျွေးမွေးခြင်းကိုလည်းခံရတယ်နောက်တစ်ချက်ပေါ့နော်သခင်ဖခင်ဤတတိပေချက်ဆိုတဲ့ခေါင်းစဉ်အောက်မှာစတ္တမနဲ့တတ္တမဖလားအကြားမှာလည်းသခင်ဖခင်သည်သူဤချွတ်လာခြင်းကိုအဝတ်ကိုထိမ့်သိမ်းသောသူသည်မင်္ဂလာရှိဟုပြောဆိုထားတယ်ဆိုတဲ့အရာပေါ့နော်ဒီဟာကဘာလဲသူကြွေးမွေးထားတယ်ဒီအကြောင်းအရာကတဲ့ဤစကားမှာဘေးဒဏ်ကြီးကာလအဆုံးအမေဂရုံစစ်ပွဲမတိုင်မီသခင်ဖျားအဖင်ပြောဆိုထားခြင်းဖြစ်သည်တဲ့ဤဒီမှာထိုးအချိန်၌မြေကြီးပေါ်တွင်အချို့သောယုံကြည်သူများအကြံအကျွင်းများရှိနေသေးကြောင်းကိုတတ်သိပြသည်ဆိုတဲ့အရာပေါ့နော်ဒါဆိုသခင်ဖျားကဒီအမေကတော့စစ်ပွဲမတိုင်ခင်ဘေးဒဏ်ကြီးကာလအဆုံးမှာတခုခဲ့သူတစ်ခါမီကြွလာလာဆိုတဲ့အရာပေါ့နော်ဒါမှဒီကမေကွန်းပေါ့နော်ကျွန်တော်လည်းဒီအောင်တိတ်နားမလဲဘူးသခင်ပြားကြွလာခြင်းကဒီအချိန်မှာတန်တော်ကခိုးခဲ့သူငါလာဤတဲ့အခုအချီးစီးနဲ့တွာလာ၍သူတို့ဘာရှိနိုင်ဆက်စီရာအကြောင်းမရှိစေခြင်းကစောင့်နေ၍သခင်ပြားအာချီအနတ္တာနဲ့အသက်ရှင်နေသူယုံကြည်သူအချို့ရှိနေလားပေါ့နော်ရှိနေလားဒါကနောက်ဆုံးအကျဉ်းအကြံကိုဘုရားကရိတ်သိမ်းမှဖြစ်တဲ့အတွက်ကြောင့်သူတို့ကိုလည်းခုန
တခုခဲသူလျှို့ဝှက်စွာဟိုခြိဆောင်ခြင်းနဲ့မှလည်းသူတို့ကိုပါမယ်ဆိုတဲ့အရာဒီမှာပြောတာဖြစ်တယ်တဲ့ဒီကဘာလို့ဗေဒံကြီးကာလအစုံအမေကလုံစစ်ပွဲမတိုင်ခင်မှာသခင်ဖျားကသူတို့ကိုပြောတာဖြစ်တယ်တဲ့သူတို့အဖို့ကိုတော်ဤပြန်ကြွလာခြင်း၌သခင်ဖျားဤပေါ်ထွန်းခြင်းမှာလူတို့မသိသောအချိန်၌တခုကဲ့သို့ကြွလာခြင်းဖြစ်ပေလိမ့်မည်ဤအရာကရိတ်သိမ်းခြင်းပြီးနောက်တွင်ပင်မြကြီးပေါ်တွင်ယုံကြည်သူများခြံရှိနေသေးကြောင်းကိုခိုင်မာသက်သေပြတာဖြစ်တယ်ဆိုတဲ့အရာကိုသူပြောတာဖြစ်တယ်ဒါကိုရိတ်သိမ်းခြင်းပြီးတဲ့အပြင်မှာမှနောက်ထပ်ခြံရှိနေသေးတဲ့နော်ခြံရှိနေသေးတဲ့လူတွေယုံကြည်သူအကျွင်းချင်တွေကိုတခုကဲ့သို့တဖန်ကြွလာမှာလားဆိုတဲ့အရာပေါ့နော်ဒါကလည်းဒီဟာကျွန်တော်နားလေတဲ့အရာပေါ့နော်အဲဆရာကြီးအားဖြင့်လည်းဒီဟာကိုပြပြီးကြွမှုချင်းကိုလည်းကျွန်တော်အဲခံယူခြင်းပါတယ်လို့ဒီဟာမှသူတူအရာကဒီဟာကျွန်တော်နားလေတဲ့အရာပြန်စီးဆင်းတာဖြစ်တယ်နောက်ဆုံးတတမဖလားကိုတွန်းလောင်းတဲ့အခါမှာတဲ့အဆုံးပိတ်ပဲပြီးပြီတဲ့အရာခတ်သိမ်းသည့်စီရင်ခြင်းအတွက်နဲ့ဘုရားသခင်ဤထင်ရှားခြင်းဘုရားသခင်ဤတည်ခံတော်မူချက်အတွက်ပြီးမြောက်ပြည့်စုံပြီးဖြစ်ကြောင်းဆိုလိုသည်သူစကားကိုပြောပြီးနောက်ချက်ချင်းပင်လျက်စစ်ပြက်ခြင်းအတန်မီခြင်းမိုးချုံခြင်းလောက၌မမြင်ဘူးသည့်ကြီးစွာသောမြေလုတ်ခြင်းဤမြေလုတ်ခြင်းသည်တဲ့ကပောက်ချမ်းခန်းကြီး17 19 sorry ဒါရိုက်ချမ်းခန်းကြီး17 19၌ဖြစ်သည့်အတိုင်းပင်ယေရုရှလင်မြို့ကြီးသည်တုံးဖြာကွဲပြား၍လူအမျိုးမျိုးနေသောမြို့တို့သည်ပြိုလဲကြ၏ဆိုလိုချင်တာကဒီနေ့နောက်ဆုံးဒီကမ္ဘာလောကကြီးအားလုံးကဒီနေ့အားလုံးကပြုတ်ချင်းအားဖြင့်အားလုံးအဆုံးသတ်သွားမယ်ဆိုတဲ့အရာပေါ့နော်လက်ရှိပြက်ချင်းအတံမီချင်းအားလုံးကအရေးပြောကျသွားမယ်ဆိုတဲ့အရာပေါ့နော်ဒါကြောင့်နောက်ဆုံးဒီမှာအင်မတန်မှကြီးမားတဲ့မိုးသီးတွေကောင်းကင်ဘုရားလည်းကျမယ်ဆိုတဲ့အရာကိုသူကြိုးငွေ့ထားတယ်ဒါဆိုလောကကြီးအားလုံးကသခင်ဖျားရဲ့အဆုံးသတ်မှာအားလုံးကဖြည့်ဆည်းခံမယ်ဆိုတဲ့အရာပေါ့နော်ဒါဆိုလို့ရှင်ကျွန်တော်တို့ဒီဖြည့်ဆည်းခံရမယ့်လောကအแทမှာရှိနေပေမဲ့လည်းမလုံနိုင်သောနိုင်ငံကိုကျွန်တော်ကရရှိထားပြီးဖြစ်တယ်။အိုးသခင်ယေရှုဒီတော့သခင်ဖျားကိုကျေးဇူးတင်တယ်။ဒါကြောင့်ကျွန်တော်ကလေဟေဘရဲ7 28မှာသခင်ဖျားကဘာကြိုးဝင်ထားလဲဆိုတော့ထို့ကြောင့်ငါတို့သည်မလုံနိုင်သောနိုင်ငံကိုရသည်ဖြစ်၍ခန့်ညာကြောက်ရွံ့သောသဘောနှင့်ဖျားသခင်ကိုလျောက်ပတ်စွာဝတ်ပြုနိုင်ပြီးအကြောင်းကျေးဇူးတော်ကိုဆွဲလန်းချကုန်အမ်းတဲ့။ဒီနေ့လောကမှာအသက်ရှင်တဲ့အချိန်တိုင်းမှာကျွန်တော်တို့ဆွဲလန်းရမယ့်အရာကထိုသခင်ရဲ့အထဲမှာနေပြီးတော့မလုံနိုင်တဲ့နိုင်ငံဖြစ်တဲ့သို့တခင်အထဲမှာပဲကျွန်တော်ရှိဖို့ဖြစ်တယ်ဆိုတဲ့အရာပေါ့နော်ဒီနေ့ကျွန်တော်အခုနေနေတဲ့လောကကြီးကဒီမှာသူလည်းဒီမြင်ကွင်းကြီးကအင်မတန်မှဆိုးရွားတဲ့မြင်ကွင်းကြောက်စရာကောင်းတဲ့မြင်ကွင်းအခုဖြစ်တယ်အမေဖျားကိုဝန်ခံတဲ့သူအသက်တာဖျားကိုဖြည့်ချင်းခံရတဲ့သူအသက်တာကဒီအရာကိုတွေးကြုံအောင်မဟုတ်ဘူးဒါကြောင့်ကျွန်တော်တို့ဒီမလုံနိုင်တဲ့နိုင်ငံကိုရထားတယ်ဖြစ်တယ်ခန့်ညာကြောက်ရွံ့တဲ့သဘောနဲ့တခင်ဖျားကိုနော်တခင်ဖျားရဲ့ခြေဆုတော်ကိုဆွဲလန်းဖို့ဖြစ်တယ်ကျွန်တော်ဒီချိန်ကာလမှာနိုအေသင်္ဘောတည်ဆောက်နေတဲ့အချိန်ကာလဖြစ်တယ်နိုအေသင်္ဘောတည်ဆောက်ခြင်းထဲမှာကျွန်တော်ကအတူတူကဝင်ပြီးတော့တယောက်တယောက်ဝန်ခံခြင်းအပြင်တည်ဆောက်ခြင်းထဲမှာအတူတူကကြီးထွားဖို့ဖြစ်တယ်လို့တည်ဆောက်ခြင်းပြီးတဲ့အထိတည်ဆောက်ခြင်းထဲမှာဘိမှန်တော့တည်ဆောက်ခြင်းထဲမှာအတူတူကတယောက်တယောက်နှိတ်ချဝန်ခံပြီးတော့တည်ဆောက်ဖို့ဖြစ်တယ်ကျွန်တော်အဲ့ဒီတိဆောက်ခြင်းထဲမှာပဲတွာလာတဲ့သူကပဲဒီနေ့စီရင်ခြင်းကလွတ်မှာဖြစ်တယ်ဆိုတဲ့အရာပေါ့နော်ကျွန်တော်ကြိုးမွေးတိဆောက်ခြင်းခံရတဲ့အရာကိုအနည်းငယ်ပြစီစင်ပါတယ်ခင်ဗျားကိုကျေးဇူးတင်ချီးမွမ်းပါတယ်